Okay, ကျွန်တော်တို့ဒီ Forex for Financial Freedom series ရဲ့ episode 2 ကနေကြိုဆိုပါရစေ။အဲ့တော့ဒီနေ့တော့ကျွန်တော်က trade လုပ်တဲ့အကြောင်းအစပြောရမှာပေါ့နော်။ပထမ video မှာတော့ကျွန်တော်တို့ဒီ Forex ဆိုတာဘာလဲဆိုတာနဲ့ဆိုင်တဲ့အပိုင်းနေကျွန်တော်တွားခဲ့။ဆိုတော့ပကြီးရလေးဆိုလို့ရှိရင်အပေါ်မှာကျွန်တော် link တွေထားပေးပါမယ်။ဆိုတော့အဲ့ဒီရင်တွားကြည့်လို့ရပါတယ်နော်။ဆိုတော့ဒီနေ့ကတော့ how to trade Forex ပေါ့ဘယ်လို trade မလဲပေါ့။အဲ့တော့ကျွန်တော်တို့အရင်ဆုံးဘရိုကာ introductory ad လေးကြည့်ကြည့်မယ်ပြီးကျွန်တော်ဆက်သွားရအောင်။ မြန်မာနိုင်ငံပြင်ပမှာ Forex crypto trade ချင်တဲ့ trader တွေအတွက်အကောင်းဆုံး broker ကတော့ Exness ဖြစ်ပါတယ်။ဒေါ်လာ 25 ဒေါ်လာကနေပြီးတော့အကောင့်ဆောင်ဖွင့်လို့ရတယ်။spread ကတည်ငြိမ်မှုရှိရယ် raw spread account လို့ spread အရင်းနဲ့ account မျိုးစားတွေရှိရယ် customer service လေး account နဲ့အကောင့်လုံးကငွေသွင်းငွေထုတ် minute ban အတွင်းလုပ်လို့ရတဲ့ instant payout စနစ်ဖြစ်ပါတယ်။ဒါမှမဟုတ်သေးဘူး Exness account ကိုကျွန်တော်လင်းကဖွင့်ထားတဲ့မိတ်ဆွေများအတွက် BNB education channel ကိုအခမဲ့ဝင်ရောက်ဖွင့်နေပေးထားပါသေးရယ် ဒါကြောင့်အခုပဲ description ထဲက link ကိုနှိပ်ပြီး Exness မှာ account ဖွင့်လိုက်ပါ။ Okay အဲ့တော့ကျွန်တော်စလိုက်မယ်။အဲ့တော့ forex trade ဆိုတာကတကယ်တကယ်ကျတော့ကျွန်တော်တို့ဒီအပြင်မှာလဲကျွန်တော်တို့ရောင်းဝယ်လုပ်တာနဲ့အတူတူပါပဲ။ပထမဆုံး buy low sell high ကျွန်တော်ဈေးကျနေတဲ့အချိန်မှာကျွန်တော်ဝယ်မယ်ဈေးပြန်တက်လာရင်ပြန်ရောင်းမယ်။ Okay ဒါကကျွန်တော်တို့ပုံမှန်လုပ်နေကြတဲ့အတိုင်းပဲပစ္စည်းတစ်ခုကိုကျွန်တော်ဈေးကျတဲ့အချိန်မှာဝယ်နေဈေးတက်တဲ့အချိန်မှာပြန်ရောင်းနေ။တက်ဈေးနဲ့ပြန်ရောင်းဒါဆိုကျွန်တော်မြတ်တယ်ဆိုတော့ Forex မှာကျွန်တော်နောက်တစ်မျိုးသူကထပ်ပြီးလုပ်လို့ရတာကအဲ့ဈေးဟိုက်ဘိုင်းလို့လို့ခေါ်တယ်ဈေးတက်နေတဲ့အချိန်မှာရောင်းပြီးဈေးကျရင်ပြန်ဝယ်တဲ့ကိစ္စဆိုတော့ကျွန်တော်ဘာလဲတူလဲဆိုလို့ရှိရင်ကားတစ်စီးပေါ့ကျွန်တော်ကားတစ်စီးရှိတယ်အဲ့ကားကိုကျွန်တော်ကအရင်ဆုံးကုနေရောင်းတင်းတရာရမှာပေါ့โอเคအဲ့တော့အဲ့ကားကိုကျွန်တော်တ
ကားလိုက်ဒီတိုင်းပဲဒါပေမဲ့ပတ်စံသိန်း30ပို့လာတယ်ဆိုတော့အဲ့လိုမျိုးပုံစံမျိုးဒါ say hi buy low ပေါ့ဟိုဘောကနေရောင်းပြီးအောက်မှာပြန်ဝင်တာဆိုတော့ဒီပုံစံနဲ့ပဲကျွန်တော်တို့ trade เสียเนี่ยยันตะเนี่ยยันตะตัวเนี่ยยันตะตัวได้เฉยมาเราเปลี่ยนยาวเลยโอเคแล้วส่วนเองเราดีตาโปรฟิตอเมยะคุณน่ะเราไปเอ็กเซปต์อันนี้มาสกะลงนี้ดิเฉ็ดตรีท่ามาเราเวเลยส่วนดาบายเนี่ยป่ะเนาะเออเราลองลองลงได้อลวันที่ลองลงได้เลยขอจ้ะบายเนี่ยลองเนี่ยนี่คือตะตุเป้แล้วบูป่ะเนาะเราบีบูส่วนอ่ะจ้ะเรา ဘူးလေဘူးလေဆိုတာတော့ပြောလို့ရှိရင်အတက်ဘက်ကိုမျောလင့်နေတဲ့သူတွေပေါ့အဲကျွန်တော်တို့ဒီအဲနတ်တိုးကြီးနွားကြီးတခါကကျွန်တော်တို့ရန်သူကိုအတက်လုပ်လို့ရှိရင်သူကအောက်ကနေပြီးဂျိုနဲ့ပင့်ပြီးတော့ခတ်လိုက်တယ်အဲအဲ့လိုပုံစံမျိုးဟိုအင်စပိုင်လောက်ထားဘူးလို့ခေါ်ဆိုအောက်ကနေပုံတက်သွားတယ်ဆိုဘူးဘူးလေးဖြစ်တယ်လို့ခေါ်တာနော်အဲ့တော့ဘိုင်းပဲဒါမှမဟုတ်လောင်းနေအဲဘူးဖြစ်အောင်န
143.3 profit so alu be sell lou de now short ssho ssho wa di short short lou de so da yang de lu be now bear ri b ya bear bear ja wa wen yi bo tru jar a cha bae ko myo len de tru jar attack lou lu shin wa wen ni attack lou lu shin tru ye let ji ne a bo wa ni bi yo auk ko phi bi yo pauk cha kauk cha bo no so alu bu so myo de auk ko cha twa de a lo alu bu so myo ne jar wa inspire yu bi yo ma bear bearish phit de lu kho de da auk ko cha la de so bearish phit de a sell me short me ครับมาครับโอเคเออจรเราตะเกียบฟอร์สฟิลเลอร์ส่วนเลยโบลเลอร์เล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 
trade လေးရတယ်။ Okay ခံမှန်းတော့ကြိုးသိရမှာပေါ့နော်။ဆိုတော့ဟုတ်ပြီဘလို့ခံမှန်းကြတယ်ကျွန်တော်တို့ဒီ forex trader တွေဘလို့ခံမှန်းကြတယ်ပေါ့။ဆိုတော့ analysis 3ခုရှိတယ်။နော် technical analysis ရှိမယ်ပြီးရင် fundamental analysis ရှိမယ်နောက် sentimental analysis ရှိမယ်။ဒီ3ခုကအတော့အများဆုံးပဲ။အတော့အများဆုံးတဲမှာမှာကျွန်တော်က
တော်တော်များများဒီအခုလောလောဆယ်သင်တန်းဖွင့်တာပဲဖြစ်ဖြစ် knowledge sharing လုပ်နေကြတာဖြစ်ဖြစ်အားလုံးကိုကြည့်လိုက်မယ်ဆိုလို့ရှိရင် technical ဘိုင်းကိုပို့ပြီးတော့ပြောကြတာပုံများတယ်เนาะကျွန်တော်လည်း technical ဘိုင်းကိုပဲပို့ပြီးတော့ပြောမှာပါဒီမှာကျန်တဲ့နှစ်ခုကကျွန်တော်မသိရတာပဲပါတယ်เนาะဆိုတော့ technical ပဲကျွန်တော်ပြောမှာအဲ့တော့ကျွန်တော်လောလောဆယ်မှာ types of analysis က3ခုရှိရယ်ဆိုတော့တည်ထိုင်ရတယ် technical ရယ် fundamental ရယ် sentimental okay အဲ့ technical analysis လို့ပြောလိုက်လို့ရှိရင်ဒါတွေတွေ့လိမ့်မယ်အများကြီးပဲဖြစ်သွားမယ်ကျွန်တော်တို့ SMC ICD ဆို SMC နဲ့ ICD ရဲ့နည်းနည်းစင်တယ်ဒီကတော့တို့ကပြောလို့ရှိရင်ဒီကျွန်တော်တို့ပုံမှန် trader တွေမဟုတ်ဘဲね organization အကြီးကြီးတွေနောက်ပြီး investor အကြီးကြီးတွေနောက်ဒီပတ်စံငွေလုံးဝရင်းနဲ့နောက်ကနေပြီးတော့ market ကြီးကိုရွှေ့နိုင်တဲ့သူတွေဘက်ကနေစဉ်းစားတဲ့trade ပုံစံ SMC တို့ ICD တို့လीเนาะဆိုကြတဲ့ဟာတွေကတော့ကျွန်တော်တို့ကဒီ retail trader ကျွန်တော်တို့လို trader တွေသုံးကြရတာပေါ့ indicator သုံးတာရှိမယ် indicator သုံးကြရတယ်ဒါမှ fibonacci သုံးတယ်တွဲသုံးကြရလည်းရှိပါ trend line နဲ့ fibonacci တွဲသုံးတာလည်းရှိတယ် indicator နဲ့ fibonacci တွဲသုံးတာလည်းရှိတယ် SMC ရဲ့မှာဟို ICD ရဲ့မှာလည်း fibonacci သုံးတဲ့ဟာပါတယ်เนาะအဲ့တော့ chart pattern ရှိမယ် pattern တွေသုံးတဲ့ဥမာကျွန်တော်တို့ဒီ double dot triple dot double bottom triple bottom တော့ပြီး flag တွေတော့နောက်ကြလို့ရှိရင်အဲ့လိုမျိုးကျွန်တော်တို့ဒီဘာလဲ wake တော့အဲ့လိုမျိုးဟာမျိုးတွေအကုန်လုံးတုံးတာမျိုးအဲ့ဒါကဒါ chart pattern တွေတုံးတာเนาะပြီး support နဲ့ resistance support resistance ကိုline တွေဆွဲပြီးတော့အဲ့မှာကျွန်တော်တို့ပြန်တုံးတာရှိတယ်နောက် liquidity နောက်ကို light တန်ရှိရယ်နောက် gaps တွေပဲတုံးတာရှိမယ်နောက်ပြီး candle formation တွေဥမာ candle ပုံစံတွေshooting star hammer တို့เนาะ pin bar တို့ဆို uncovering တို့spray net address တို့အဲ့လိုမျိုးဟာမျိုးတွေဒါ candle formation လို့ခေါ်တယ်ဆိုတော့အဲ့လိုမျိုးတွေကိုပဲတုံးတာလည်းရှိရယ်နောက် time frame ရှိမယ် trading window ဘယ်ချိန်မှာ trade ကြလဲဆိုရှိရယ် volume ဘယ်လောက်ဝင်လာရင် trade တယ်ဆိုတာရှိဒါမျိုးတွေပေါ့ဒါ technical analysis ပိုင်းเนาะဆိုတော့ဒီဟာတွေအကုန်လုံးကိုကျွန်တော်ကကျွန်တော်ကြံပေးချင်တာတော့အကုန်လုံးသိစရာလိုလားဆိုတော့သိထားရင်တော့ကောင်းတယ်ဒါပေမဲ့အကုန်လုံးကိုတုံးစရာမလိုဘူးဗျာတခုပဲဟို SMC ဆိုလဲ SMC ပဲတုံးပြီးထွက်လို့ရတယ် SMC ICD တွေ ICD တွေထွက်လို့ရတယ်အမှန်လဲကိုက Super Resistance ထွက်မယ်ဆိုလဲရနိုင်တာပဲဆိုတော့ဘယ်ဟာကအကောင်းဆုံးလဲဆိုရင်ကျွန်တော်တို့ဒီ Forex Trading နေရာမှာပြဿနာအဲ့ဘယ်ဟာအကောင်းဆုံးလဲဘယ်ဟာကငါတို့အတွက် Holy Grail လဲပေါ့နော်ဒီ Forex မှာ Holy Grail ဘယ်ဟာလဲဆိုလိုက်ရှာနေရအဲ့ဒါအဆင်မပြေအဲ့တော့ကိုကကိုသိတဲ့ဟာတခုကိုသိချာလောက်လာအဲ့တိတဲ့ဟာကိုပဲကျွမ်းကျင်အောင်လေ့ကျင့်တာပြီးရင်အဲ့တခုတည်းကိုပဲလေ့ကျင့်ထားပြီးတော့ရေမားကတ်မှာဘလို့လာလာအဲ့ဒါနဲ့ပဲ trade ပဲဆိုတော့ပုံစံမျိုးဆိုရင်ဖြစ်နိုင်နော်ဆိုတော့ဒါ technical analysis ပိုင်းလို့ okay now fundamental analysis fundamental analysis ကတော့ကျွန်တော်တို့ဒီနိုင်ငံနဲ့ဆိုင်တဲ့ဟာဥပမာ CPI inflation ရှိမယ် interest rate တွေရှိမယ်ကျွန်တော်တို့အတိုးထုံးတွေပြောင်းလဲတော့တာရှိမယ် employment rate တွေပိုင်းရှိတယ် GDP နိုင်ငံတကာနိုင်ငံမှာအရေးကြီးဆုံး GDP ရှိရယ်ပြီးရင် durable goods ဆိုတော့ news ဆိုတော့ political situation စပွဲဖြစ်တာတို့ personal spend အဲ့လိုမျိုး data တွေကိုကြည့်ပြီးတော့ထွက်တယ်ဥပမာ Fab ကကျွန်တော်တို့ဒီ US က Fab ကဒီကျွန်တော်တို့ဒီ rate cutting လုပ်မယ် interest rate ကိုကတ်မယ်ဒါပေမဲ့ interest rate ကို hike မယ်အဲ့လိုမျိုးတွေမှာသူကဘာလုပ်တယ်လဲဆိုတာကိုကြည့်ပြီးသွားရင်ဈေးနှုန်းဒီ price ဒီ euro ဒီ euro USD ဒီဘယ်လိုသွားမလဲလို့ရွှေကဘယ်လိုသွားမလဲဟိုမှာစစ်ပွဲဖြစ်လို့ရှိရင်ရွှေတဲ့ရင်းနဲ့တက်တယ်အမြင်အဲ့လိုမျိုးတွေကျွန်တော်ကြည့်ပြီးတော့သွားတဲ့ပုံစံဒါ fundamental analysis ပေါ့ so fundamental ရောကျွန်တော်မြန်မာပြည်မှာတော့ဒီဝမ်ပူပဲလိုမျိုးဟို community ကောင်းကောင်းတော့ရှိတယ်ဒါပေမဲ့တုံးတာအရင်နေပါတယ်။မပြေဖို့တကဘာလုံးမှာတုံးတာနေကြတယ်။ fundamental တွေပါတယ်နိ။ so ဒီ technical နဲ့ fundamental analysis နှစ်ခုပဲကျွန်တော်အဓိကဒီမှာပြောထားတယ်။ sentimental ကတော့ sentimental ဆိုတာတော့ကျွန်တော်အဓိကလူတွေရဲ့စိတ်ပေါ်မှာမူတည်ပြီးတော့ analysis လုပ်တာ။ဥပမာလူတွေကဥပမာသိကြတယ်ကျွန်တော်အခုဆိုဒေါ်လာသေးလောက်လေမြန်မာငွေနဲ့တွေ့ရင်3500ဖြစ်မယ်ထင်တယ်နော်။3500ဒေါ်လာဈေးဆိုရင်4000လောက်ရောက်သွားတယ်ဆိုလို့ရှိရင်4000ဆိုရင်တော့အရင်များနေပြီပြန်ကြတော့မယ်ဆိုပြီးလူတိုင်းကယူဆလာတယ်အဲ့တည်းဈေးကတကယ်ကျဘာလို့လဲဆိုတော့4000ဒီဒါမဖြစ်နိုင်တဲ့ဈေးဖြစ်တဲ့အတွက်အဲ့လိုမျိုးပုံစံမျိုးဖြစ်တဲ့အတွက်ကျွန်တော်တို့က4000ရောက်ပြီးကျွန်တော်တို့ကအရောင်း order တွေတင်တော့မယ် short တော့မျိုးပေါ့နော်ဆိုတော့အဲ့လိုပုံစံမျိုးကျွန်တော်တို့လောက်တာကို sentimental လို့ခေါ်တာပေါ့နော်ဆိုတော့ဒါကsentimental နဲ့ပတ်သက်တယ်အဲ့တော့ sentimental နဲ့ကျွန်တော်မပြောတော့ဘူး technical နဲ့ fundamental ပဲကျွန်တော်အဓိကပြော Okay အဲ့တော့ဒီထဲမှာဟုတ်ပြီမင်းပြောတဲ့လိုမျိုးငါတို့က trade မယ်ဝယ်မယ်ရောင်းမယ်ဆိုပါဆိုအဲ့ဒါဆိုရင် order တွေဘယ်လိုပေးရလဲဘယ်လို order type တွေရှိလဲဆိုတော့ဒီ order type တွေကိုကျွန်တော်screen ပေါ်မှာဒီ trader မျိုးတွေမပြခင်မှာအရင်ဆုံး order types ကိုအရင်ဆုံး
ဒီမှာရှင်းပြထားခြင်းနဲ့နော်ဆိုတော့ tight order ဆိုတော့အဲ့တော့ market order market order ဆိုတာကျတော့ကျွန်တော်တို့ current market price နဲ့ဝင်တာဆိုတော့ဥပမာကျွန်တော်ကခုနကဒီ USDJPY ကို 143.3 မှာကျွန်တော်ကဝင်မယ်ဆိုပါစို့ကျွန်တော် market order ဆိုလို့ရှိရင်ချက်ချင်းအဲ့143ကျွန်တော် market ကိုဖွင့်ပြီးရတယ်ကျွန်တော် first close ကိုနှိပ်နေတယ်ချက်ချင်းဝင်သွားတာချက်ချင်းဝင်သွားတာအဲ့တော့ပြောလို့ရှိရင်ကျွန်တော်ကအခုဝင်မယ်ထားဒေါ်လာဈေးဘယ်လောက်အခုဝင်မယ်ကြိုက်တဲ့ဈေးပေး3,500ရောက်3,500အဲ့အဲ့လိုမျိုးနဲ့ကျွန်တော်ဝင်လိုက်တယ်အဲ့ပုံစံကောင်းတာ first execution ဖြစ်တယ်ကျွန်တော်မြင်မြင်ဝယ်ပြီးသားဖြစ်တယ်ပေါ့နော်ဆိုတာကတော့ဘယ်လောက်နဲ့ရမလဲဆိုတာကိုမသိဘူးဘာလို့လဲဆိုတော့ကျွန်တော်အခုဝင်တာဖြစ်တဲ့အတွက်3500မှာရမှာ3500နဲ့နှစ်မှာရမှာလားအဲ့လိုမျိုးမသိနိုင်ဘူးပေါ့နော်ပြီးရင် slippage ရှိတယ်ကျွန်တော်နှိပ်ခဲ့ပြီမဲ့ကျွန်တော်ဝင်လိုက်ပြီမဲ့ဟို server ကဖြစ်ဖြစ် internet ကဖြစ်ဖြစ် delay တစ်ခုဖြစ်သွားလို့ price ကပြောင်းသွားပြီးတော့ကျွန်တော်ကတုတ်ထက်ပိုမကောင်းတဲ့ဈေးနဲ့မှာရတာမျိုးဖြစ်ကောင်းဖြစ်နေတာပေါ့နော်ဒါ market order ရဲ့သဘော okay တော့ limit order limit order ကျတော့ကျွန်တော်တို့နောက်ပြန်ပြန်သွားတဲ့အချိန်မှာဝင်တာဥမာကျွန်တော်ကဒေါ်လာဈေးကို3,500မှာကျွန်တော်ကဝယ်ခြင်းတယ်အခုက3,000နဲ့မှာ600ဖြစ်နေပြီဆိုပါစို့3,600ဖြစ်နေကျွန်တော် order ကို3,500မှာဆက်လုပ်လိုက်တယ် okay 3,500ရောက်လို့ရှိရင်ဒေါ်လာ1,000ကိုဝယ်လိုက်ပါအဲအဲ့လိုပုံစံမျိုးအဲ့တော့3,500ကိုသူဘယ်တော့ပြန်လာမလဲမသိဘူးဒါပေမဲ့ပြန်ရောက်လာတဲ့အချိန်ကျ3,500မှာကျွန်တော်ကဝယ်ထားပြီးသားဖြစ်သွားတယ်အဲအဲ့လိုအဲ့ဒါကို limit order လို့ခေါ်တယ်နောက်ပြန်လာတဲ့အချိန်မှာကျွန်တော်ကဝယ်ရအောင်ဆိုတော့price ပုံမှာ control ရှိရဲ့ပါဆိုတော့ကျွန်တော်ဘလောက်မဲ့ဝယ်ပါမယ်ဆိုပြီးတခါလေးဆက်လုပ်ထားလို့ရတယ် slippage လည်းဖြစ်နိုင်ခြင်းနေတယ်ပေါ့နော်အဲဒါပေမဲ့ဖြစ်ဆိုးတဲ့ဘက်ကကြည့်လို့ရှိရင်တော့ execution မဖြစ်သွားတာမျိုးရှိတယ်ဆိုတော့3,500ကိုဘယ်တော့မှပြန်မလာတော့ပါလေဖြစ်ကောင်းဖြစ်မယ်လေ3,500 600နေပြီးဆက်တက်သွားပြီး4,000ဖြစ်သွားတာလည်းဖြစ်ကောင်းဖြစ်မယ်3,500ဘယ်တော့မှပြန်မလာတော့ဆိုပါစို့ဘယ်တော့မှပြန်မလာဘူးဆိုလို့ရှိရင်ကျွန်တော်ဒါ limit order မပွင့်တော့နော်ပြီးရင်စိတ်ရှည်ရတယ်3,500ကိုပြန်ရောက်လာဖို့ကဘယ်လောက်ကြာမှလဲတစ်လကြာမှလားအဲ့တစ်လကိုကထိုင်ဆောင်နေတာစိတ်ရှည်ရဒါ limit order stop order ကျတော့ကျွန်တော်တို့က price ကသွားနေတဲ့အချိန်မှာရှေ့ရနေကြိုးပိတ်လိုက်အဲ့တော့3,500နေပြီးတော့3,600ကိုသွားနေပြီဒီကောင်ဒီ price ကဒေါ်လာဈေးက3,600ကိုသွားနေ3,600ကကြာခင်ဖြစ်လာတော့ဆိုတော့ကျွန်တော်သိရတဲ့ကျွန်တော်က3,600မှာ order တင်ထားလိုက်တယ်ဟမ်3,600မှာ order တင်ထားလိုက်တယ်3,600ကိုရောက်ပြီဆိုရင်ကျွန်တော်ရေဒေါ်လာ1,000ကိုသူကဝယ်လိုက်ပြီးတန်းပြီးပြီးရင်ဆက်တက်သွားမယ်4,000ရောက်တော့မှပြန်ထွက်မယ်အဲ့လိုပုံစံမျိုးဒါသည် stop order အဲ့တော့ stop နဲ့ limit နဲ့ကအရှိနဲ့အနောက်နဲ့သူကပြောင်းပြန်ဖြစ်တယ် limit order ဆိုလို့ရှိရင်အနောက်မှာစောင့်တာ stop order ဆိုရင်အရှိမှာစောင့်တာဆိုတော့အဲ့ဒါသိရပြီเนาะကျန်တဲ့အတူတူပဲသူတို့ကโอเคတော့သိရမယ့်ချက်ကလေးရှိနော်သူ order type 3ခုပြီးသွားရင်သိရမယ့်ချက်ကလေးရှိမယ်ပထမသိရမယ့်ချက်က stop loss လို့ခေါ်ရဲကောင်းကျွန်တော်ဘလောက်ထိအရှုံးခံပါလဲဆိုလိုတာကကျွန်တော်တို့ဒီခုနက3,500မှာကျွန်တော်ကဒေါ်လာ1,000ဝယ်မယ်ကျွန်တော်မျှော်လင့်ချက်က3,500နေပြီးတော့4,000အထိပျောက်သွားနိုင်တယ်ဆိုတော့မျှော်လင့်ချက်ကျွန်တော်မှာရှိတယ်အဲ့မျှော်လင့်ချက်ကြောင့်ကျွန်တော်ကဝယ်လိုက်တာဒါပေမဲ့ပြန်လဲကျသွားနိုင်တယ်3,500မှာကျွန်တော်ဝယ်ထားပြီမဲ့ကျွန်တော်3,500မရတော့ဘူးလေရှုံးသွားတာလေဖြစ်ကောင်းဖြစ်နိုင်တာဆောင်းလို့ပြန်ကျရင်ကျွန်တော်ဘလောက်ထိအရှုံးခံပါလဲကျွန်တော်ဒီဒေါ်လာကိုကျွန်တော်လုံးဝအသိကိန်းသားမှာလာဒါမှမဟုတ်3,400မှာကျွန်တော်ပြန်ထုတ်ပါလားအဲပြန်ထုတ်မဲ့ဈေးကိုကျွန်တော် stop loss လို့ခေါ်တာ okay ဒေါ်လာ1,000ကို3,500မှာကျွန်တော်ဝယ်လိုက်တယ်ကျွန်တော်ရှုံးသွားတယ်3,400ရောက်အစီပြန်ဆင်းသွားတယ်ကျွန်တော်ရှုံးသွားတယ်3,400ရောက်ရင်ကျွန်တော်ဒေါ်လာ1,000သလုံးကိုပြန်ရောင်းလိုက်ဒါလေးကျွန်တော်ဒေါ်လာကို100အရှုံးခံလိုက်တယ်နော်ဘယ်လောက်အထိအရှုံးခံနိုင်မလဲအဲ stop loss ဟုတ်လားအဲ stop loss မဖြစ်မနေထားအောင်ထားရကျွန်တော်တို့ trade လို့ရှိရင် stop loss မထားလို့မရဘူးဆိုတော့ကျွန်တော်အရှုံးခံရမယ်ရှုံးခံမဲ့ပမာဏတစ်ခုอ่ะရှိอยู่ရှိอ่ะအဲ့လိုမှမခံထားလို့ရှိရင်0ကြိုက်တဲ့ဒီရှုံးသွားနိုင်တယ်เนาะ market ကိုอ่ะဒီကောင်ပြန်တက်มาပဲလို့ဒီကောင်ပြန်ကျออกมาပဲဘယ်တော့မှမတွေးနဲ့အဲ့ market ကကိုနောက်လိုက်နေမဟုတ်ကိုက market နောက်ကိုလိုက်ရအဲ့တော့ market မှာကိုကဆရာကြီးလို့လို့ပါလို့တော့ပြောငါဘယ်တော့ခဏနေပြန်တက်มา stop loss ဖြုတ်လိုက်ဆိုသေးပြီအောက်ကိုထိုးကြောက်ပါဘယ်လိုလုပ်လဲအဲ့လိုမျိုးရှိအဲ့တော့ stop loss ဒီကျွန်တော်တို့ risk ကို manage လုပ်တာဖြစ်ရတဲ့အတွက်သူကထားအောင်ထားအတူပါ slippage တော့ရှိနိုင်တယ်ဟုတ်လား solo price ကိုရောက်ပြီမဲ့မပွင့်မဲ့နဲ့အောက်ကျမှပွင့်သွားပြီးအရင် second value တွေမှာပြောင်းလဲသွားရင်တော့နည်းနည်းကျတတ်တာမျိုးရှိအဲ့လိုမျိုးဆိုအဲ့ဒါ stop loss မှာအဲ့ risk ရှိနော် take profit tp tp ကကျတော့ကျွန်တော်တို့ကဘယ်လောက်မှအမြတ်ယူမှာလဲခုနကကျွန်တော်ပြောတဲ့ဥပမာဆို3,500မှာကျွန်တော်ကတော်တော်တောင်းမှုဝင်လိုက်တယ်4,000ရောက်ရင်ကျွန်တော်ကအမြဲယူပြီးပြန်ရောက်မယ်4,000ကိုကျော်ပြီး4,500 5,000တက်ချင်တဲ့တက်ပလေးစီတော်တော်တက်ပလေးစီကျွန်တော်လည်းမဆိုင်တော့ဘူးကျွန်တော်က4,000ဆိုရင်ကိုယ်အမြဲရတယ်
ဆိုပြီးကျွန်တော်ကယူလိုက်တယ်ဒါ take profit အဲ့တော့ stop loss ဒီအနောက်ပြန်ကိုရဲ့ဟိုကို against လုပ်ပြီး market က against လုပ်ပြီးဆိုရင်ကိုအရှုံးသက်သာဖို့အတွက်ထားတဲ့အဲ point တစ်ခုဖြစ်တယ် take profit ဒီပြရကြတော့ကိုအမျက်ရဖို့ဘယ်လောက်အမျက်ယူမလဲဆိုတဲ့နေရာမှာထားမဲ့ point ဖြစ်တယ် okay ဒါဆိုရင်ရတယ်နော်အဲ့တော့ကျွန်တော်တို့ဒီလောက်ဆိုလို့ရှိရင်နည်းနည်းသိပြီထင်တယ်ဆိုတော့ဒါကကျွန်တော်တို့ဒီ technical မသွားခင်ကျွန်တော်တို့သိမဲ့ဟာလေးတွေကြိုပြီးပြောတာပေါ့เนาะ next video မှာကျွန်တော် technical analysis စပြီးတော့တွားတော့မှာပေါ့เนาะ okay အဲ့တော့ကျေးဇူးအများကြီးတင်ပါတယ်အကောင့်ဖွင့်မယ်ဆိုလို့ရှိရင်မြန်မာနိုင်ငံပြင်ပလူတွေဆိုလို့ရှိရင် Exness ကိုကျွန်တော် recommend ပေးပါတယ်အောက်မှာ link လေးထားပေးပါတယ်ဖွင့်လို့ရပါတယ်เนาะကျေးဇူးအများကြီးတင်ပါတယ်